အမျိုးသမီးများအတွက်သုံးလေးကပါလာပြီးတော့နူးညံ့နေဘေးကလည်းလုံးဝစွန့်ခြင်းမရှိဘူး Harbor Medical နဲ့ထုတ်လုပ်ထားရတဲ့အတွက်ဘိုက်အောက်ခြင်းကိုတတ်တာစီပြီးပိုးမွှားတွေလည်းတတ်ပြီးတယ်ဒါအပြင်အနံ့သက်တွေကဖျောက်ပြီးရယ်နော်သုံးလေးနဲ့ဆို Confident Lady ဖြစ်သွားပြီကျွန်တော်တို့ကဒီလိုသူ့ရဲ့အရင်းအနှီးဆုံးတကယ်ချင်းနဲ့ကျွန်တော်အရင်းအနှီးဆုံးတကယ်ချင်းကမင်းယူရဲပေါ့လက်ထက်တယ်ပေါ့သူတို့မင်္ဂလာဆောင်မှာသူကပန်းကျဲတယ်ကျွန်တော်ကအရန်လုတ်တယ်အမစားတွေ့တာပေါ့အမစားတွေ့မယ်ကျွန်တော်အမတွေကကျွန်တော်ချစ်တာအေးကိုလိုမယ်ကိုလည်းနည်းညာလုံးလုံးနဲ့ခါကြခါကြကိုတည့်ရဲ့သူတွေလည်းရှိရယ်မတည့်ရဲ့သူလည်းရှိပေါ့နော်အကြံမင်းကလေးတယောက်နည်းနည်းလေးလှလှလေးဆိုရင်တော့ကောင်းလေးရယ်နည်းနည်းကကြရယ်လေအဲအဲ့ခါကျ तू ကအဲ့လိုမျိုးအဲ့နေလိုက်တော့ကြည့်နေရအဲ့တော့ကြည့်နေဆိုတော့ဒီလိုပဲပုံမှန်တော့ပဲတမန်ငါရှန်ငါပဲလိုပဲကိုလှလို့ကြည့်ရပေါ့နော်အဲအာလိုက်တော့ကြည့်နေဒါပေမဲ့သူကဒက်မိုနီဘာရိုက်ပြရမလားလာမင်းကလည်းမရိုက်ဘူးမလို့ဘူးပေါ့အဲနည်းနည်းခြေရပေါ့ဒါပေမဲ့သူနဲ့ကဒင်နာပေါ့တကယ်ချင်းနဲ့အိမ်မင်္ဂလာဆောင်ညမှာပဲဒင်နာထက်လို့တယ်အဲဒင်နာပွဲလေးသွားတဲ့ခါကျညမနောက်ကြရသူကတော့အရင်ရောက်နေအဲသူကခုံအရင်ကြိုယူထားတာညမဘေးမှာထိုင်မှုအဲအဲ့မှာတနေရာပဲအလုံးလွတ်ထားအရင်ယူရတကယ်ချင်းနဲ့ပေါင်းလို့ကြအလုံးဝိုင်းကျင်ညဝိုင်းကျင်ညညမအဲ့တော့နောက်ကြအောင်အဲ့တနေရာကျအိမ်မှာထိုင်လို့သူကကိုဘေးမှာဖြစ်နေအမှသူကနည်းနည်းစကားလည်းပြောချင်တယ်ကိုကိုကြည့်နေဆိုတော့တယောက်တနေ့တော့ကြည့်ရကြည့်နေပေါ့လိုပဲငါချောလို့နေမှာပါပေါ့အဲ့တွေကထပ်ပြီးလိုက်ဟာပြီးတော့ပြင်ကနေကြတော့သူကဖုန်းလေးလာထုတ်ပေးဟွာလေသူ့ Facebook လေးအပ်ပေးလို့ရမလားအဲ့အန်အော်ကိုတငယ်ချင်းတငယ်ချင်းပဲရပါတယ်လို့ဆိုအပ်ပေးလိုက်တယ်အပ်ပေးနေမှာအဲ့ညကနေစပြီးတော့စကားလေးလာပြောရဲအမှန်မှာနှစ်ယောက်နည်းနည်းလေးပြောပြတယ်ပြောပြနေမှာခင်သွားတယ် Facebook ပေါ့နော်ဟုတ်ကျွန်တော်တကယ်ကျွန်တော်ကအဲ့လိုပြောမဲ့ဆိုတကယ်ဟုတ်တယ်ဟိုပထမမြင်မြင်ချင်းချစ်လာဆိုတော့ဟုတ်တယ်ကျွန်တော်မြင်မြင်ချင်းချစ်တာပဲဟိုဒါပေမဲ့ပေါ့ဟိုသူ့တို့တွေကျွန်တော်ကြိုက်ကြိုက်သွားတယ်ပေါ့အဲ့လိုပဲပြောမှာပေါ့ပြီးတော့တငယ်ချင်းတွေဘာတွေကသူ့အကြောင်းပြောတဲ့အချိန်ကျတော့ကျွန်တော်ဟိုစပြီးတော့တွေ့တယ်ကအိမ်ကိုလည်းကျွန်တော်ပြောတယ်ကျွန်တော်ချစ်တဲ့ကောင်မလေးတွေ့ပြီးကျွန်တော်ရအောင်လိုက်ပါလို့ပြောဒီဘက်ကိမမင်းကလေးအိမ်တော်ဘက်ဟိုရွေးချယ်ခါမှာလည်းအရင်အရေးကြီးလာပြီနော်ခင်နဲ့လည်းဆိုင်လာပြီးအောင်းလုံးလည်းပြောင်းလဲလာကြပြီဒါပေမဲ့ညီမတို့အရင်ကန်ကောင်းတယ်လို့ဆိုရမှာမဟုတ်ဆိုညီမကိုရနေစားအများယူထားခဲ့ဘူးသူတယောက်ပဲပေါ့နော်သူတယောက်ကိုထားပြီးသူတယောက်ကိုပဲချစ်ပြီးတော့လက်တွဲပေါ်အဖြစ်ဟိုတွဲရလောက်တဲ့အထိညီမယူရခဲ့တယ်ဒါပေမဲ့ကိုယူရလေးလူကလည်းတကယ်ပဲကိုထင်တာအထက်ကိုပို့ပြီးတော့ကိုပုံမှာတန်မှုထားပြီးကိုပုံမှာတကယ်ချစ်ပြီဆိုညီမအရင်ကန်ကောင်းတယ်အဲဒါကြောင့်ဒီလိုလူကိုတွေ့ရင်ဒါဟိုဘလို့ပြောမလဲတွေ့တယ်ချင်းလက်ထက်တောင်လက်တောင်လက်ထက်တက်နေပေါ့နော်အဲကိုကအချိန်တော့၃နှစ်လောက်ဆွဲလိုက်ပြီအာကျွန်တော်ကန်ကောင်းတာပေါ့ကျွန်တော်အရန်ကန်ကောင်းတယ်ဟိုအဓိကကျွန်တော်ဘလောက်ကန်ကောင်းလဲဆိုတာကျွန်တော်အတီဆုံးပဲဟုတ်ကဲ့ကျွန်တော်ကပြောမယ်ဆိုရင်တော့အိမ်တော်ပြုလိုက်ပြီးအဲဘွားတခုထူထောင်လိုက်ပြီးဆိုရင်ဟိုယောက်ျားလေးကအရေးကြီးဆုံးပဲဒီအိမ်ကိုလည်းဒီအိမ်ရဲ့အေးချမ်းမှုနှွေးထွေးမှုလုံခြုံမှုအားလုံးဒီယောက်ျားလေးတယောက်နဲ့ပဲဆိုင်နေဆိုတော့ကျွန်တော်ကလုံနိုင်တဲ့ကျွန်တော်အကောင်းဆုံးအဲခင်မကောင်းဖြစ်အောင်လုပ်မယ်အဲမိသားစုရလာရင်လည်းဖခင်ကောင်းပေါ့အဲ့လိုနေသွားပါမယ်ဟုတ်အများကြီးပေါ့အများကြီးပေါ့ तू ကကျွန်တော်အဓိကကျတော့ तू ချစ်ပေးတယ် तू ဂီယူဆိုင်ပေးတယ်ဟိုပြီးရင် तू ကဟိုနားလေပေးတယ်ပြီးအဓိကလေ तू ဂီယူဆိုင်တာမျိုး तू ရှိနေကိုကျွန်တော်ပြည့်စုံနေရအဲ့လိုပဲပြောရအောင်ဟုတ်ကဲ့ပါရှင်သားတို့ဟိုအင်တာဗျူးတွေအချိန်ပေးပြီးကြည့်ပြီးအတွက်လည်းကျေးဇူးအများကြီးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်လို့ဟုတ်အားလုံးကျေးဇူးတင်ပါတယ်လို့ဟိုပျော်ရွှင်စိတ်ချမ်းသာပါစေလို့ဟုတ်ဆုတောင်းရပါတယ်